ရေ ਲੈ ကျွန်းဒေသတိုက်ပွဲမှာ မြင်းချံဗလတ်တိုက်ကားတပ်ဖွဲ့မှာ ရဲဘော်ဆွဲ ကြာဆုံးခဲ့ အကွေးတိုင်းဒေသကြီး ရေ ਲੈ ကျွန်းဒေသမှာ ဖြစ်ပွားခဲ့တဲ့ နှစ်ရက်တာတိုက်ပွဲအတွင်း မိမိတို့ မြင်းချံဗလတ်တိုက်ကားတပ်ဖွဲ့မှာ ရဲဘော်ဆွဲ မြင့်မြတ်စွာ အသက်ပေးလူ ကြာဆုံးသွားခဲ့ရပါတယ် ကြာဆုံးသွားခဲ့ရတဲ့ ရဲဘော်ဇွဲရဲ့ဇာမနာအခမ်းအနားကို 2023 ခုနှစ်အောက်တိုဘာလ14ရက်နေ့နံနက်9:00ခန်းကမြင်းချံဗလတ်တိုက်ကားတပ်ဖွဲ့ရဲ့ဌာနချုပ်နယ်မြေအတွင်းမှာကျင်းပပြုလုပ်ပေးခဲ့ပါတယ်။ရဲဘော်ဇွဲဟာမြင်းချံဗလတ်တိုက်ကားတပ်ဖွဲ့မှာပေးအပ်တဲ့တာဝန်များကိုကျေပွန်စွာထမ်းဆောင်ခဲ့ပြီးရဲတဲ့ကျွန်းတိုက်ပွဲမှာမိမျက်စွာအသက်ပေးလူကြာဆုံးသွားခဲ့ရတဲ့အတွက် မိသားစုဝင်များနဲ့ထပ်တူထပ်များမိမိတို့မြင်းချံဗလတ်တိုက်ကားတပ်ဖွဲ့မှာလည်းအလေးနီးပြုမှတ်တမ်းတင်ဂုံပြုအပ်ပါတယ်။ရဲဘော်တင်းဒီဖက်စစ်ဆရာနာရှင်စနစ်ကိုတော်လန်ရင်မြင့်မြတ်စွာကြာဆုံးခဲ့ရပြီဖြစ်တဲ့အတွက်မိမိတို့မြင်းချံဗလတ်တိုက်ကားတပ်ဖွဲ့နဲ့လုံးဝလုံးဝမသက်ဆိုင်တော့ပါကြောင်းတင်သွားလို့ရရက်ကိုသွားနိုင်ပြီဖြစ်ပါကြောင်းအမိန့်ပြန်လန်းထုတ်ပြန်လိုက်ရပါတယ်။ ရဲဘော်ရဲ့ကြာဆုံးမှုအတွက်မိမိတို့တပ်ဖွဲ့မှလည်းသူရဲကောင်းအာဇာနည်အဖြစ်မှတ်တမ်းတင်ထားပြီးຫນွေဦးတော်လည်အောင်မြင်သည့်အထိဆက်လက်တိုက်ပွဲဝင်သွားပါမယ်လို့ကတိသစ္စာပြုလိုက်ရပါတယ်။အမိန့်ပြန်တမ်းထုတ်ပြန်ခဲ့ပြီးတဲ့နောက်ရဲဘော်အားမီးရှို့တကြိုခဲ့ပါတယ်။ရဲဘော်ဆွဲတင်ဟာ MPD တပ်ဖွဲ့အတွက်တာဝန်ကျေခဲ့ပြီးဖြစ်သောကြောင့်ယခုအချိန်မှစပြီးလွတ်လပ်စွာအနားယူပြီးတင်သွားလိုတာသွားနိုင်ပြီဖြစ်ကြောင်းမြင်းချံဗလတ်တိုက်ကားတပ်ဖွဲ့ကအမိန့်ပြန်တမ်းထုတ်ပြန်လိုက်ပါတယ်။ဖက်စစ်ဆရာနာရှင်စနစ်ကိုတွန်းလှန်တိုက်ခိုက်ရင်းမကွေးတိုင်းဒေသကြီးရေလေကျွန်းတိုက်ပွဲမှာမြင်းမြတ်စွာအသက်ပေးကြဆုံးသွားခဲ့ရတဲ့မြင်းချံဗလတ်တိုက်ကားတပ်ဖွဲ့မှာ ရဲဘော်ဇွဲအားကျွန်တော်တို့စပုတ်ပီဒီရဲ့မြန်မာမှာလည်းအလေးအနီးပြုမှတ်တမ်းတင်လိုက်ရပါတယ်။ရဲဘော်ရဲ့စွန့်လွတ်အနစ်နာခံပေးဆက်ခဲ့ရမှုတွေအတွက်ကျွန်တော်တို့အားလုံးနဲ့အတူဒီຫນွေဦးတော်လိုင်းရဲ့သမိုင်းကဘယ်တော့မှမေ့သွားလိမ့်မည်မဟုတ်ပါ။ရဲဘော်ကောင်းရာသူကလေးလားပါစေ။
မာနိုင်ငံရဲ့မှာဖက်ဒရယ်ဒီမိုကရေစီနိုင်ငံပေါ်ထွန်းလာရဲ့အတွက်အဖိနှိတ်ခံပြည်သူနဲ့အတူတရားရဲဘက်ကနေလက်နက်ကိုင်တပ်ဖွဲ့ဝင်တွေကြတဲ့ပြည်သူ့ကာကွယ်ရေးဝန်များအတွက်ထောက်ဖို့ပြည်သူများအနေနဲ့ရရနေရာကနေအမြဲမပြတ်ပါဝင်ကလစ်နေကြဖို့ကိုလည်းစပုတ် PD ရဲ့မြန်မာကတိုက်တွန်းလိုက်ရပါတယ်အရေးတော်ပုံအောင်ရမည်